အားလုံးမင်္ဂလာပါ the page ကနေကြိုလို့ပါကျွန်တော်နာမည်တော့ဈေးပါ master can တစ်ဖက်ရောက်ပါကျွန်တော်ဒီနေ့ဗီဒီယိုတစ်ခုလုပ်တာပေါ့အဲ့ဗီဒီယိုက unboxing ဗီဒီယိုလုပ်ပါတယ်ဘယ်လို PC မျိုးကို unbox လုပ်ရမလဲဆိုတော့စောင့်ကြည့်လို့ပါကျွန်တော် unbox လုပ်မဲ့ PC ကတော့အရာဖြစ်ပါတယ် Holybro ရဲ့ combo kit ပဲဖြစ်ပါတယ်ကျွန်တော်က AliExpress ကမှာလာတာပါမြန်မာဝင်နေဆိုရင်ဒီလိုရောက်ဆိုရင်6သိန်းလောက်ကျတယ်အဲထဲမှာပါတယ်လို့ဆိုတာချက်စောင့်ကြည့်လို့ပါနော် Holybro brand ကျတော့brand နဲ့တစ်ခုဖြစ်တယ်ပေါ့ပြောပါလို့လားကျွန်တော်ဗါလဲအစားဆိုရင် PC တပွဲပြားစီဝယ်ရတယ်အခုကအကွန်ဘိုဆက်လာတော့ company ကနေခါလဲကွန်ဘိုလုပ်ပေးတာအဲ့ဆက်ကိုကျွန်တော်ဝယ်လိုက်တာပါထဲမှာပါတယ်လို့စိတ်ဝင်စားကောင်းတယ်ဆောက်ထောက်လို့master can တစ်ပဲဆိုအဲ့လိုရှိဒါရေးတွန်းနေကြတယ်Problem pa so much paဒီလိုတိုင်းနေ battery တိုက်နေပါမယ် motor ပါမယ် motor လေးလို့ telemetry ပါမယ် telemetry version 3 Holybro ကထုတ်တာဘယ်အရင်ထောက်ဆောင်တဲ့ telemetry ကိုထုတ်တာအားလုံးတော့လည်းပါမယ်ဆိုချင်တယ်ရထူးကြဟို S5 DJI S5 version 2ဆိုတော့ဟိုlanding gear ပါတယ် landing gear ဟို spider လို့မဟုတ်ဘူးအဲ့လိုကျွန်တော်ဒီ frame ကိုစင်ပြပေးပါတယ်နောက်တဲ့ဗီဒီယိုမှာကျွန်တော်အသေးချာဆင်ပြီးတော့အစမ်းမောင်းတဲ့ဟာကိုတင်ဆက်သွားပြပါတယ်ဒီဗီဒီယိုလေးကိုကြည့်ပေးတဲ့အတွက်အားလုံးကျေးဇူးတင်ပါတယ်နောက်တဲ့ဗီဒီယိုမှာပြန်တွေ့ကြမယ်